사지면어. မင်္ဂလာပါရှင် SS&P channel မှာကြိုဆိုပါရစေဒီနေ့ online မှာနာမည်ကြီးနေတဲ့မဆလာကြက်ကြော်နဲ့ငရုတ်တီးတောင်းကိုကျွန်မလှုပ်ရှားခဲ့ပါတယ်ဘလို့ရတာရှိမလဲသိချင်တော့ကြက်ပေါင်ကိုကျွန်မက၄ချောင်းအသုံးပြုခဲ့ပါတယ်တန့်စင်ထားတယ်ပြီးတော့အရာလေးတွေပေးထားတယ်အဲ့ထဲကိုစနွင်းမှုတ်ထည့်တယ်မိမိရဲ့ကြက်သားနဲ့များပေါ်မူတည်ပြီးတော့အသားမဆလာကိုချိန်ဆပြီးတော့ထည့်နိုင်ပါတယ်အရာသားကတော့ကိုကစိတ်ကြိုက်ထည့်နိုင်တယ်ကျမကတော့ဒီမှာအရသာအဖြစ်ကကြက်သားမုံထည့်တယ်ပြီးတော့စားထည့်တယ်ဒီမှာနဲ့တဲ့အခါမှာအရသာဖြစ်ကတော့စားနဲ့ကြက်သားမုံဒါပဲထည့်ခဲ့တယ်ပြီးတော့အရောင်တက်ကတော့ကျမအရောင်တင်မုံထမစားစွန်းနဲ့တဝက်ခန့်ထည့်တယ်အရောင်လှလှလေးလိုချင်တယ်ရှင်ဒါကြောင့်မလို့အရောင်တင်မုံတဝက်ခန့်ထည့်ပြီးတော့ဒီအသားရဲ့ဒီအရာတွေအားလုံးကိုတမအောင်တိတိကျကျနေပြရတယ်အကယ်၍ကိုကရေတွေပါတယ်ဆိုရင်သွားကြော်တဲ့အခါမှာပေါက်တက်တယ်ရှင်စီပေါက်တက်တယ်စီဘာကြောင့်ပေါက်လဲကြော်တဲ့အခါမှာစီဘာကြောင့်ပေါက်လဲကိုကသွားနှက်တဲ့အခါမှာဒီကြက်သားတို့ငါးတို့ဒီဟာတွေကိုငါးမြရီတို့ရေမစင်နာတို့ဒါကြောင့်မလို့တို့မှရှိတဲ့ရေနဲ့ဟိုမှာရှိတဲ့စီဘူးနဲ့သွားပြီးတော့ထိတွေ့တဲ့အခါဖုံဆိုပေါက်တက်တယ်တချို့ကစီပေါက်မှာတအားကြောက်တက်တယ်စီပေါက်မှာကြောက်တယ်ဆိုရင်ကိုကငမြတွေပဲထည့်မနေနဲ့စားနဲ့ဒီရတာမုံနဲ့ကြက်သားတွေနှက်နေတဲ့အချိန်မှာထမင်းသွားချက်ခဲ့တယ်ကျမတို့ဒီနေ့ microwave oven နဲ့ပဲလွယ်တကူပဲချက်ထားခဲ့တယ်ထမင်းပေါအောင်မသုံးတော့ဘူးသူကတော့မချက်ခင်နိုင်ဝက်တော့ရေစိမ်ရတယ်ရေစိမ်လိုက်ပြီးတော့မှဒီထမင်းဘူးကို microwave ထဲကို18မိနစ်လောက်ထည့်လိုက်ရတယ်18မိနစ်လောက်ထည့်လိုက်ပြီးတော့သူ့ကိုအဲ့မှာ microwave ထဲမှာပြစ်ထားလိုက်ပြီးတော့စားကန်နီးမှလာကိုကထုတ်ပြီးတော့ဟင်းနဲ့တွဲစားရုံပဲငရုတ်သီးတောင်းလေးထောင်းမယ်ငရုတ်သီးတောင်းထောင်းရန်အတွက်အိုးလေးကိုစီထည့်တယ်ငရုတ်သီးစိမ်းကိုရေဆေးပြီးတော့ရေစင်အောင်တုပ်ထားရမယ်ကြက်သွန်မြူရေစင်ရမယ်เนาะအဲ့ဒါကိုထည့်ပြီးကြော်ရမယ်မီးမပြင်းရပါမီးအေးနဲ့တာကြော်မအဆင်ပြေတယ်မီးပြင်းရင်ဖုံဆိုပေါက်တတ်တယ်ငရုတ်သီးစိမ်းကရေဆေးပြီးတဲ့ငရုတ်သီးစိမ်းဆိုရင်ရေကက်နေတယ်ဆိုရင်လည်းဖုံပေါက်တတ်တယ်အဲ့ဒါကိုတော့သတိထားပါဒါကြောင့်မလို့ငရုတ်သီးစိမ်းကိုတေချာရေတုပ်ပြီးမှသာကြော်တာပို့ပြီးတော့အဆင်ပြေတယ်ပြီးတော့မီးပြင်းနဲ့မကြော်ရဘူးမီးအေးနဲ့ကြော်ပါဒါမှသာလုံးဝအဆင်ပြေကောင်းမွန်နေကျမတို့ဒီငရုတ်သီးကြော်လေးကိုရရှိမှာဖြစ်တယ်ငရုတ်သီးနဲ့ဒီမှာတွေ့လားဒါဆိုရင်ငရုတ်သီးမှာရေနှင်းငယ်ရှိလို့အနှင်းငယ်ပေါက်တတ်တာကိုတွေ့ရှိမှာဖြစ်ပါတယ်ဒါတော့ကျမရေကိုတေချာဆင်အောင်တုပ်ပါတယ်အဲ့နောက်မှာကျမမီးလျှော့ခဲ့တယ်မီးလျှော့ပြီးနောက်ပိုင်းမှာသူကလုံးဝ okay သွားတယ်ရှင်မီးအေးနဲ့တာကြလေးကြော်ပေးလိုက်ပါရှင်သူကလေလုံးဝမွေးလာပါလေအဲ့လိုမွေးလာတဲ့နေထားဆိုရင်တော့ကျမတို့သူ့ကိုသွားထောင်ရမှာဖြစ်ပါတယ်အရန်စားကောင်းတယ်ဒီဟာကလှုပ်ရှားကြည့်ကျွန်မကစမ်းတက်ပြီးလှုပ်ရှားကြည့်တာအဆင်ပြေတယ်ဒါကြောင့်မလို့ကျွန်မပြန်လဲမျှဝေခြင်းဖြစ်ပါတယ်ဒီကြက်သွန်ပြူနဲ့ငရုတ်သီးစိမ်းကိုထောင်းရန်အတွက်ကျွန်မကသူ့လေးကိုရှားတာဖြစ်စားနဲ့ချုံမုံအနေနဲ့ထည့်လိုက်တယ်။ကဲမိမိကချုံမုံမကြိုက်ဘူးဆိုရင်မထည့်ရတယ်ကြက်သားမုံထည့်ခြင်းနဲ့ရတယ်ဒါကတော့စိတ်ကြိုက်တကြားထည့်ခြင်းနဲ့စိတ်ကြိုက်ရပါတယ်နော်။စားနဲ့ချုံမုံသုံးမုံစားနဲ့တကြားအဆင်ပြေတာကိုထည့်ပြီးတော့ညအောင်ထောင်းနိုင်ပါတယ်။ငရုတ်သီးကတော့အစင်သစ်ဖြစ်ပြီဒါဆိုရင်တော့ကျမတို့ကြက်ကြော်စကြော်မယ်မဆလာကြက်ကြော်စကြော်မယ်ဒီငရုတ်သီးကမဆလာကြက်ကြော်နဲ့မှလိုက်ဖက်တယ်လို့ကြားတယ်ဟုတ်မဟုတ်ကျမမသိဘူးအဲ့တော့ကျမစပြီးတော့မဆလာကြက်ကြော်စကြော်ပါတယ်ကြက်ကြော်ကြော်ရင်အတွက်တော့စီကိုတအားပူကြီးကျမမတည်တာဘူးစီစပြီးတော့အနှဲငယ်ပူလာတဲ့အနေထားဆိုရင်တော့ကြက်သားလေးတွေကိုစီပြီးထည့်လိုက်တယ်ထည့်ပြီးတော့ကြက်သားကိုစပြီးတော့ကြော်ခဲ့ပါတယ်ကြက်ကြော်ကတော့အလုံးကြော်တယ်မလို့ထင်တယ်ဒါပေမဲ့လို့ကိုကစီပေါက်တာပါညာကြောက်တယ်ဆိုရင်တော့စီအရန်ပူကြီးရောမထည့်ပဲနဲ့စီနှဲငယ်ပူလာတာနဲ့ထည့်လို့ရတဲ့အနေထားမျိုးနဲ့သာပြုလုပ်နိုင်ပါတယ်ကျမကတော့ကြက်ကြော်တို့ငါးကြော်တို့ကြော်လေးရှိတဲ့အခါမှာအိုဖုံပိတ်ပြီးတော့ကြော်လေးရှိပါတယ်ဘာလို့လဲဆိုတော့စီပေါက်တက်တယ်ဒါကြောင့်မလို့ကိုယ်မစင်စေချင်ဘူးဒါကြောင့်အိုဖုံပိတ်ပြီးတော့အမြဲတမ်းကြော်လေးရှိပါတယ်ကြက်သားကိုတော့ကိုကနည်းနည်းလေးကျွတ်ကလေးအနေထားရောက်တည်ထီတော့ကြော်ခဲ့ပါတယ်ရှင်ကျမက medium heat နဲ့မိနစ်20ကြော်ခဲ့ပါတယ်အထက်အောက်တေချာလှန်ပေးရမယ်မဆလာကြက်ကြော်ကိုဘယ်သူစားဘူးလဲရှင်ကျမကတော့လေစဉ်းစားပြီးတော့ငရုတ်သီးတောင်းနဲ့မဆလာကြက်ကြော်နဲ့ဆိုရင်တော့ live ဖက်တယ်ဆိုစဉ်းစားပြီးတော့ကျမကြော်လိုက်တာပါကျမတွေ့တာက
street food တနေရာမှာပြတာငရုတ်သီးတောင်းနဲ့ကြက်ကြော်နဲ့ကြက်ကြော်ကိုတော့ရိုးရိုးကြော်သလားမဆလာနဲ့ကြော်သလားကျွန်မမသိပါဘူးဒါပေမဲ့လို့ကျွန်မကမဆလာကြက်ကြော်လေးနဲ့စားကျင်တဲ့အတွက်ကြောင့်မလို့မဆလာကြက်ကြော်လေးကိုကြော်ပြီးတော့ငရုတ်သီးတောင်းလေးနဲ့သုံးဆောင်မှာဖြစ်တယ်ပြီးတော့ဂေါ်ဘီနဲ့ကြက်ဥကျက်တမျိုးစီတက်ပြီးတော့ကြော်ရတာပါအဲ့ဒါနဲ့ပါတွဲဖက်ပြီးတော့သုံးဆောင်မှာဖြစ်ပါတယ်စားကောင်းမကောင်းကိုဆက်လက်ပြီးတော့ကြည့်ရှုကြပါရှင်စားကြည့်မယ်အရသာဘလို့နေလဲတော့မသိဘူးအင်ဒိုနီးရှားစားစာဖြစ်လိမ့်မယ်သူတို့ကြော်တာတွေ့ရတယ်လေစားကျင်တာနဲ့ငရုတ်တီးတောင်းနဲ့ကြက်ကြော်နဲ့စားကြည့်မယ်နော်ဘလို့နေလဲတော့မသိဘူးပူမာကြောက်လို့လက်အိတ်နဲ့စားပုံမှန်လက်နဲ့စားကျင်တာစားကြည့်မယ်ချက်ကြော်မဆလာနဲ့မွေးတယ်ပြီးတော့ငရုတ်သီးလေးနဲ့ဆိုတော့ကလေမွေးလေးနဲ့မစိုးလောက်စားကြည့်မစိုးတော်တော်လေးမစိုးမစိုးပါဘူးငရုတ်သီးကိုလည်းများတယ်ထင်ပါဆိုလို့ရှော့ထည့်ရများတော့ထက်တောင်လို့လေတားကောင်းလားအရင်မိုက်တယ်အတော်လေးစားတော့ဘာလို့ဒီ street food နာမည်ကြီးလာလဲဆိုတော့ချမ်းသာမှတယ်အရင်ကတည်းကကောင်းတယ်ကော်ဖီကြော်လည်းမဖြစ်မနေလိုအပ်ပါတယ်